မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့မတ်လ28ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စကမ်းသိတိုက်ပွဲသတင်းကတော့ကချင်ပြည်နယ်မိုးမောင်းမြို့နယ်လုံကြာပွန်လဝါကတိုင်ကုန်းစစ်ကောင်စီစကမ်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကထပ်မံသိမ်းပိုက်ရရှိသွားပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အဲ့ဒီတပ်စကမ်းကို KIA တပ်မဟာ3တပ်ဖွဲ့တွေကမတ်လ26ရက်နေ့ညနေ4နာရီမှာသိမ်းပိုက်ခဲ့ခြင်းဖြစ်တယ်လို့အတည်ပြုထားပါတယ်လုံကြာပွန်လဝါကတိုင်စကမ်းကုန်းဟာအရင်က KIA ထိုင်ထားတဲ့စကမ်းဖြစ်ပြီးတော့အရင်နှစ်ကစစ်ကောင်စီကတိုက်ခိုက်လာတဲ့အတွက်လက်လွတ်ခဲ့ရခြင်းဖြစ်ပြီးမတ်လ26ရက်နေ့မှာ KIA ကပြန်လည်သိမ်းပိုက်နိုင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်အဲ့ဒီတုန်းကစစ်ကောင်စီဟာလုံကြာပွန်ကိုသိမ်းလို့ရခဲ့တယ်ဆိုပြီးဝါဒဖြန့်ခဲ့တာအမှန်တော့ကားလမ်းကနေပြီးတော့မီတာ200အကွာကလဝါကတိုင်ကုန်းကိုသိမ်းတာပါလုံကြာပွန်တောင်စခန်းကိုရောက်ဖို့ KIA စခန်း3ခုကိုဖျက်ရအောင်ပဲ2023ခုနှစ်ဇူလိုင်လမှာလက်လွတ်ခဲ့ရတယ်အဲ့ဒီလဝါကတိုင်စခန်းကိုပြန်သိမ်းတာပါလို့စီရေးသတင်းရင်းမြစ်ကရှင်းပြထားပါတယ် KIA ကမတ်လ26ရက်နေ့တရက်ထဲမှာလုံကြာပွန်လဝါကတိုင်ကုန်းစခန်းအပဝင်မိုးမောင်းမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းအကြီးငယ်10ခုထက်မနည်းကိုသိမ်းပိုက်ရရှိခဲ့တယ်လို့သိရပါတယ်။မတ်လ26ရက်နေ့မနက်ပိုင်းကနေပြီးတော့နေ့လယ်ပိုင်းအထိမိုးမောင်းမြို့နယ်ကုံလောအခြေစိုက်ခမရ380တရင်နေ့လယ်ပိုင်းမှာခမရ320တရင်ဆလောင်းကုန်းတာဝါတိုင်ကုန်းတပ်စခန်းနဲ့ကာကင်းစခန်းများစုစုပေါင်းတပ်စခန်း6ခုကိုသိမ်းပိုက်ရရှိခဲ့တယ်လို့သိရပါတယ်။ KIA ကတပ်စခန်းအများအပြားကိုထပ်မံသိမ်းပိုက်နိုင်ခဲ့ခြင်းကြောင့်မတ်လ9ရက်နေ့ကနေစတင်ခဲ့တဲ့စစ်ရှိန်မြင့်တဲ့ထိုးစစ်အတွင်းမှာစစ်ကောင်စီရဲ့တရင်ဌာနချုပ်နဲ့ဗျူဟာစခန်းတွေအပါအဝင်တပ်စခန်းကြီးငယ်စုစုပေါင်း90နီးပါးကိုသိမ်းပိုက်ရရှိထားပြီဖြစ်ကြောင်းသတင်းရရှိပါရခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့စစ်ကောင်စီကမတ်လ28ရက်နေ့မှာပြုတ်လုံးမဲ့တပ်မတော်နေအခမ်းအနားအတွက်စီရေးပြဖို့အတွက်လေ့ကျင့်ပြန်တန်းနေတဲ့ရှမ်းဒဲလေတပ်ကရဟတ်ရင်တစည်းဟာမိထီလာမြို့ပြည်သာယာရက်ကွက်မှာရှိတဲ့မဟူယာတုတ်တန်တဲကိုပြတ်ကျသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်လေ့ကျင့်နေတဲ့ရဟတ်ရင်မောင်းနေရင်းကနေပြီးတော့ပြည်သားရာကတုတ်တန်တဲ့ကိုပြတ်ကျသွားတာလို့မြို့ကန်တအူကပြောပြခဲ့ပါဗါးမိထီလာမျိုးရှမ်းဒဲလေတပ်စခန်းကရဟတ်ရင်တစည်းဟာမတ်လ26ရက်နေ့မွန်းလွဲ 12:10 မိနစ်ခန့်မှာစတင်ပြန်တမ်းပြီးတော့ 12:30 မိနစ်အချိန်မှာမဟူယာတုတ်တန်တဲ့ကိုပြတ်ကျသွားခဲ့တယ်လို့သိရပါဗါးလေရင်မောင်းသူ2ဦးကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကလာရောက်ခေါ်ဆောင်သွားပြီးတော့အဲ့ဒီတုတ်တန်ကိုတွားတဲ့လမ်းကိုပြည်သူတွေတွားလာလို့မရအောင်လို့ပိတ်ထားတယ်လို့အဲ့ဒီနားကိုရောက်ရှိနေတဲ့ဒုတိယဦးကသတင်းပေးပို့လာပါတယ်။ရဟတ်ရင်ပြတ်ကျမှုနောက်ဆက်တွဲရဟတ်ရင်အမျိုးအစားလူနဲ့ယင်ထိခိုက်မှုပျက်စီးမှုအခြေအနေတွေကိုတော့အသေးစိတ်မသိရသေးဘူးလို့ပြောကြခဲ့ပါတယ်။အဲ့ဒီရဟတ်ရင်ဟာစစ်ကောင်စီကမတ်လ28ရက်နေ့မှာပြုတ်လုံးမဲ့ဖက်စစ်တော်လှန်ရေးနေအခမ်းအနားအတွက်စစ်ရေးပြမဲ့ရဟတ်ရင်ဖြစ်ပြီးတော့လေ့ကျင့်ပြန်တန်းနေစဉ်ပြတ်ကျခဲ့ခြင်းဖြစ်တယ်လို့မိထီလာလေးတဲ့စခန်းနဲ့နီးစပ်တဲ့သူတွေကပြန်လည်းပြောပြခဲ့ပါတယ်။စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာစစ်ကောင်စီရဲ့ရဟတ်ရင်လေးရင်ပြတ်ကျမှုဟာအခုရဟတ်ရင်အပါအဝင်အ ਨੇ ဆုံး9စီးရှိပြီဖြစ်ပြီးတော့တော်လိုင်းရေးတပ်ဖွဲ့တွေကပြစ်ချလိုက်တဲ့ရဟတ်ရင်တိုက်လေရင်တွေဟာလည်း6စီးရှိပြီဖြစ်ကြောင်းသတင်းရရှိပါရခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့ဗကိုးတိုင်းတာယာဝတီခရိုင်မင်းလာမြို့ပေါ်ကစစ်တပ်သတင်းပေးဆိုတဲ့သူတို့တနက်နဲ့ပြစ်တက်ခံရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မင်းလာမြို့စက်ကြီးတန်းလမ်းမှာနေတဲ့မျိုးမြင့်အောင်ခေါ်အောင်အောင်ကိုမတ်လ26ရက်နေ့နေ့လယ်2နာရီခွဲဝန်းကျင်လောက်မှာတာယာဝတီခရိုင်တရင်383-2တက်ခွဲ1တက်ခွဲ3နဲ့မင်းလာပကဖတို့ကပြစ်ခတ်ခဲ့တာဖြစ်တယ်လို့သိရပါတယ်။တနက်နဲ့ဆက်နှက်ချက်ပြစ်ခတ်ခံရပြီးတော့မျိုးမြင့်အောင်ဟာသူ့ရဲ့နေအိမ်မှာပဲတေဆုံးခဲ့တယ်လို့တာဝရီခရိုင်တရင်383-2ရဲ့တာဝန်ရှိသူတို့ကပြောပါတယ်။သူကဒေတာရဲတော်လိုင်းရဲ့အဖွဲ့တွေနဲ့ပတ်သက်တဲ့သတင်းတွေကိုစစ်တပ်စီကိုသတင်းပေးပြီးတော့ဖမ်းဆီးခိုင်းတာတွေကိုလှုပ်ဆောင်နေတယ်လို့လက်နက်ကင်ဆောင်ထားတဲ့သူလည်းဖြစ်တယ်လို့ဒေတာရဲတော်လိုင်းရဲ့အဖွဲ့တွေကပြောပါတယ်။မျိုးမြင့်အောင်ကစစ်ကောင်စီရဲ့သတင်းပေးအစ်စ်တနက်လဲကင်ထားပြီးတော့စစ်တပ်ထဲမှာလဲနေတယ်သူကြောင့်မြို့ကအမျိုးသားအမျိုးသမီးတွေတရားစင်ကြော်လောက်ဖမ်းဆီးခံထားရတာတကယ်ဒလန်အစ်စ်ကြီးလို့ဒေတာရဲတော်လိုင်းရဲ့အဖွဲ့တွေကပြောပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီလ9ရက်နေ့မွန်လွဲပိုင်းအချိန်မှာလဲမင်းလာမြို့နယ်ကစစ်ကောင်စီကခန့်အပ်ထားတဲ့အုပ်ချုပ်ရေးမှူးကိုမြင့်ဟန်ကိုရန်ကုန်ပြည်ကားလမ်းပေါ်မှာတာဝရီခိုင်တရင်383-2တက်ခွဲ3ကတနက်နဲ့ပြစ်တက်ခဲ့သေးကြောင်းသတင်းရရှိပါရခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းစိတ်ဖြူမြို့နယ်အမှတ်22ကာကွယ်ရေးပစ္စည်းထုတ်လုပ်ဆက်ရုံကပ္ပစ22အနီးမှာမိုင်းဖော်ယူသွားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကိုမိုင်းခွဲတိုက်ခတ်ရာ၅ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မတ်လ18ရက်နေ့မနက်9နာရီခွဲအချိန်ကစိတ်ဖြူမြို့နယ်စိတ်ဖြူပေါက်လမ်းမပေါ်တပေါင်းရွာနဲ့ကပ္ပစ22ကျားမှာအကြမ်းဖက်စစ်ကောင်စီတပ်သားတွေကလုံခြုံရေးယူနေတဲ့နေရာအနီးမှာမိုင်းကိုလျှို့ဝှက်စွာထိမ့်သိမ်းထားခဲ့ပြီးတော့လာရောက်တယ်ဆောင်သွားတဲ့စစ်ကောင်စီတပ်သားတွေကိုအဝေးထိမ်းမိုင်းနဲ့မိုင်းခွဲတိုက်ခတ်ရာကပ္ပစ22ကစစ်သား3ဦးတပေါင်းရွာမှာအထိုင်ချထားတဲ့စစ်သား2ဦးနေရာမှာတင်ပွဲချင်းပြီးတေဆုံးသွားတယ်လို့သိရပါတယ်။ကပ္ပစ22ကနေဆိုရင်5ဖာလုံးလောက်ပဲกว่าမယ်။ကပ္ပစ22ကစစ်ခွေးတွေအထိုင်ချထားတာ။သူတို့ကမိုင်းကိုပွေပြီးယူသွားတာ။ပွေယူသွားတဲ့အချိန်ခွဲလိုက်တာ။အဝေးထိမ်းမိုင်းဆိုတော့လွယ်တာပေါ့။ဒကောင်ကတော့ဒစစီဖြစ်သွားတာ။အသားစားတွေဆိုရင်ဂေါ်ပြားနဲ့ပါကျုံးယူသွားတာတွေ့ရတယ်။
၃កောင်ကတော့တေယုံပဲចានတဲ့တកောင်ကတော့မျက်နှာတစ်ချမ်းနဲ့လက်တွေပါစုပ်ပြတ်တက်သွားတာလို့စိတ်ဖြူပျောက်ကြားတကူတော်ចားစိုးကသတင်းပိတ်ဖို့ပြောဆိုထားပါတယ်ဒါအပြင်စကိုင်းတိုင်းရွှေဘိုခရိုင်ကြောင်မြောင်းမြို့နယ်ဟင်းသာကြီးကျွော်မှာရှိတဲ့ပြူစောထီးခေါင်းဆောင်ခင်မောင်ဆွေနဲ့ခမာယဆက်နှစ်ကဟင်းသာကြီးရွာမှာတဆွဲနေတဲ့ဘိုးလေးဝင်းထွန်းတို့ရဲ့နေအိမ်ကိုတော်လိုင်းအဖွဲတွေကဘုံသီးချပြီးတော့တိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မတ်လ25ရက်နေ့မှာပြူစောထီးခေါင်းဆောင်ခေမောင်ဆွေနဲ့ဘိုးလေးဝင်းထွန်းတို့ရဲ့အိမ်လေးကိုဘုံသီးလေးလုံးကျဲချတိုက်ခတ်ခဲ့ပြီးတော့ထိခိုက်ဒေဆုံးမှုအခြေအနေတွေကိုတော့စုံစမ်းနေသေးဖြစ်တယ်လို့ Brave Brothers ပြန်ကြားရေးတာဝန်ခံဘိုးနန်ဇိုးကပြောပြခဲ့ပါတယ်စုစုပေါင်းလေးလုံးကျဲချခဲ့တာပါရန်သူဒေဆုံးမှုအခြေအနေတွေကိုတော့စုံစမ်းနေသေးပဲနေ့စဉ်ပြည်သူတွေကိုဟင်းသာကြီးကျေးရွာပြူစောထီးနဲ့ကြောင်မြောင်းခမရဆက်နှစ်ကစစ်ကောင်စီတွေကနေရောညရော drone နဲ့ဘုံကျဲချနေတာလို့ Brave Brothers ပြန်ကြားရေးတာဝန်ခံဘိုးနန်ဇိုးကသတင်းပေးဖို့ပြောဆိုလာပါတယ်ရွှေဘိုမြို့နယ်အရှိချမ်းကလမကျေးရွာလက်ကောက်ကျကျေးရွာအနောက်ဘက်ဘိုးနတ်တောင်နဲ့ဟတောင်လှဖရားပေါ်မှာတက်ဆွဲထားတဲ့ကြောင်မြောင်းခမရဆက်နှစ်ကအကြမ်းဖက်စစ်ကောင်စီတပ်သားတွေနဲ့ဟင်းသာကြီးကျေးရွာပြူစောထီးတွေဟာနေ့စဉ်နဲ့အမျှပြည်သူတွေကို60မမဘုံသီးတွေကိုချိတ်ပြီးတော့ drone နေနဲ့ကျဲချနေတဲ့အတွက်ကြောင့်တော်လိုင်းအဖွဲ့တွေကပြန်လည်ပြီးတော့ဘုံသီးကျဲချတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုကို Brave Brothers ပကဖနဲ့အမှတ်နဲ့တရင်တက်ခွဲလေးနတ်တောင်နဂါဝက်လက်မြို့နယ်နေစီမချဘူပြန်လွားတော်လိုင်းတပ်ဖွဲ့တွေကဝေဟင်ကနေပြီးတော့60မမဘုံသီးတွေနဲ့တိုက်ခတ်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်ရေးအဖွဲ့ဝင်တွေကတော့အထူးကံမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါရယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ AR တိုင်းမန်အောင်မြို့နယ်မှာစစ်မှုထမ်းဖို့အတွက်မဲနိုင်တဲ့အချိန်ပြည်သူတအူးတွေကမဲစီရဲနဲ့မှာနှစ်ခါပါနေတဲ့အတွက်ကြောင့်ခိုက်ရန်ဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မက်စလာ26ရက်နေ့မှာမြန်အောင်မြို့နယ်ထမ်းသုံးပင်ကျေးရွာအုပ်စုမှာအကြမ်းဖက်စစ်ကောင်စီရဲ့စစ်သားတပ်စုဆောင်းမှုအတွက်မဲနိုင်ရွေးချယ်တဲ့အချိန်မှာကျေးရွာနေပြည်သူဒေါ်တန်နာအောင်ရဲ့တတ်မှတ်ဖြစ်သူဟာမဲစီရင်ထဲမှာနှစ်ခါတောင်ပါဝင်နေတဲ့အတွက်ကြောင့်အုတ်ချုပ်ရေးမှုရဲ့မရားဖြစ်သူတင်ချိုအေးနဲ့ခိုက်ရန်ဖြစ်ပွားခဲ့တယ်လို့သိရပါတယ်။သူနေထိုင်တဲ့ရွာကအိမ်အောင်စုစီရင်ထဲမှာတခါပါတယ်။ပြီးတော့သူအိမ်အောင်ကြတဲ့ရွာမှာလည်းတခါထပ်ပါတယ်။အဲ့ဒါကိုရှင်းကြရင်နဲ့ရန်ထဖြစ်ကြတာမဲစီရင်နေထဲမှာကအုတ်ကြီးနဲ့နီးစပ်တဲ့သူတွေနောက်ပြီးတော့အရင်ကကြန့်ဖို့ပါတီထောက်ခံတဲ့သူတွေကလက်မှတ်မျိုးစုံအကြောင်းပြချက်မျိုးစုံနဲ့မဲစီရင်ထဲမှာမပါတာတွေရှိနေတယ်လို့ဒေသခံပြည်သူတူကပြောဆိုထားပါတယ်။မဲစီရင်ထဲမှာပါဝင်နေတဲ့သူတွေဟာနေစားအလုပ်သမားများနဲ့တာမန်ကြောမွဲပြည်သူတွေသာပါဝင်ပြီးတော့အုတ်ချုပ်ရေးမှုနဲ့နီးစပ်တဲ့သူတွေနဲ့ငွေကြေးချမ်းသာတဲ့သူတွေမပါဝင်ဘူးလို့ဒေသခံပြည်သူတွေကပြောဆိုထားကြောင်းသတင်းရရှိပါရခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့စစ်မှုထမ်းဖို့အတွက်စရင်ကောက်ယူနေတဲ့အုတ်ချုပ်ရေးမှုတချို့တပ်ဖြတ်ခံရပြီးတဲ့နောက်မှာတပ်သားတွေစုဆောင်းမှုနဲ့စရင်ကောက်ယူမှုတွေငြိမ်သက်လာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီကအတည်ပြုခဲ့တဲ့ပြည်သူစစ်မှုမထမ်းမနေရဥပဒေကိုရက်ကွက်နဲ့ကျေးရွာအုပ်ချုပ်ရေးမှုတွေကကျေးရွာရက်ကွက်တွေအတွင်းမှာပြည်သူတွေကိုဖိအားပေးစည်ရင်ကောက်ယူမှုတွေလှုပ်ဆောင်လာပြီးတော့မဲနိုင်ပြီးတော့လူရွေးချယ်မှုတွေပါလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။စစ်ကောင်စီရဲ့လက်အောက်ခံရက်ကြီးအုပ်ချုပ်ရေးမှုတွေကအဲ့ဒီဥပဒေကိုအကြောင်းပြုပြီးတော့စီးပွားရေးဆန်ဆန်ပြုတ်လုပြီးချိန်ချောက်မှုများငွေကြေးကောက်ခံမှုများရှိလာခဲ့တယ်လို့သိရပါတယ်။စစ်မှုထမ်းဥပဒေအပေါ်မှာပြည်သူတွေရဲ့စိုးရိမ်ထိတ်လန့်မှုကိုအခွင့်အောင်းယူပြီးတော့စီးပွားရေးဈေးကွက်တစ်ခုပမာလှုပ်ဆောင်လာတဲ့အုပ်ချုပ်ရေးမှုတွေကိုတော်လိုင်းရဲ့အဖွဲ့တွေကသတိပေးစာများထုတ်ပြန်ခဲ့တော့လဲရက်တန့်ခြင်းမရှိတဲ့အတွက်ကြောင့်ပြစ်ခတ်တပ်ဖြတ်ခံရခြင်းတွေရှိလာခဲ့တယ်လို့သိရပါဗျ။မြို့နယ်နဲ့ကျေးရွာတွေကအုပ်ချုပ်ရေးမှုတွေဟာအခုလိုမျိုးတပ်ဖြတ်ခံရပြီးတဲ့နောက်မှာစစ်မှုမထမ်းမနေရဥပဒေနဲ့တပ်သားတွေစုဆောင်းမှုများနဲ့စည်ရင်ကောက်ခံတဲ့ကိစ္စရက်တွေဟာအခုရက်ပိုင်းအတွင်းမှာငြိမ်သက်သွားတယ်လို့ရန်ကုန်မြို့မှာနေထိုင်တဲ့သူတွေကသတင်းပေးဖို့ပြောဆိုလာပါဗျ။အခုရက်ပိုင်းအတွင်းအုပ်ကြီးတွေနယ်ဘက်မှာပြစ်တက်ခံရပြီးတည်တဲ့သတင်းတွေတက်လာတော့ဒီကအုပ်ကြီးတွေလည်းငြိမ်သွားတယ်။အရင်ရက်တွေကတော့မဲနိုင်ဖို့စည်ရင်ကောက်နေတာပဆန်ကောက်နေတာရင်းနဲ့တယုံယုံပဲအခုတော့အိမ်ပြင်ထွက်တာတော့မတွေ့ရဘူးအုပ်ကြီးတွေကသူတို့တေးမာတော့ကြောက်ကြတယ်လို့ဒဂုံမျိုးတဲ့တောင်ပိုင်းမှာနေထိုင်တဲ့အမျိုးသမီးတူကသတင်းပေးပို့လာပါတယ်မြန်မာတနိုင်ငံလုံးမှာရှိတဲ့ဆက်မှုထမ်းမှုအတွက်တတ်မှတ်ချက်နဲ့အကျုံးဝင်သူများစည်ရင်ကောက်ခံမှုကြောင့်မန္တလေးရေနံကျောင်းဝမ်းတွဲတန်တွဲဆလင်းပေါင်းတယ်နဲ့တဲကုန်းမျိုးနယ်တွေကအုပ်ချုပ်ရေးမှုတွေနဲ့ဝန်ထမ်းတချို့ဟာအခုမက်စလာတတိယဘက်အတွင်းမှာတနက်နဲ့ပြစ်တက်ခံရပြီးတေဆုံးသူဟာ10ဦးထက်မနည်းတေဆုံးခဲ့တယ်လို့သတင်းတွေကဖော်ပြထားပါတယ်စည်ရင်ကောက်ယူမှုများနဲ့ပတ်သက်ပြီးတော့အုပ်ချုပ်ရေးမှုတွေနဲ့ပါဝင်ပတ်သက်တဲ့သူတွေကိုလည်းသတိပေးတားမြစ်စာအဖြစ်နဲ့မန္တလေးတော်လှန်ရေးအင်အားစုစစ်နှက်ဖွဲ့ကလည်းစာထုတ်ပြန်ခဲ့တယ်လို့သိရပါဗျ။ဒါအပြင်မွန်ပြည်နယ်ကြိုက်ထုံမြို့မှာရှိတဲ့စစ်မှုထမ်းဥပဒေကိုအကောင့်ထဲပေါ်ဆောင်ရွက်နေသူများကိုထိထိရောက်ရောက်အရေးယူမယ်လို့ကြိုက်ထုံတော်လှန်ရေးအင်အားစု KRF ကသတိပေးစာတွေထုတ်ပြန်ခဲ့ပြီးတော့တခြားတော်လှန်ရေးအင်အားစုတွေကလည်းသတိပေးမှုတွေထုတ်ပြန်ခဲ့တယ်လို့သိရပါဗျ။လက်ရှိမှာရန်ကုန်မြို့ပေါ်မှာရှိတဲ့ရက်ကွက်တချို့ကအုပ်ချုပ်ရေးမှုတချို့ဟာနေအိမ်ထဲကနေပြီးတော့ထွက်လာခြင်းမရှိတော့ပဲရှောင်ပုံးနေကြပြီးတော့တချို့ဆိုရင်လည်းခရီးသွားတယ်ဆိုပြီးတော့နေအိမ်တွေကနေပြီးတော့ထွက်ခွာသွားတဲ့သူတွေလည်းရှိတယ်လို့သိရပါဗျ။လမ်းထဲကအုပ်ကြီးကတော့သပင်ညှက်တာတော့အိမ်ခေါ်ညှက်နေရတယ်။လုံးကြံခံရမှာဆိုလို့သွားမညှက်ရဲတော့ဘူးတဲ့။တချို့ကြတော့လည်းအလုပ်ကိစ္စနဲ့ခရီးသွားတယ်ဆိုပြီးတော့အမျိုးတွေရှိတဲ့နေရာတွေမှာသွားပြီးရှောင်နေကြတယ်။အခုရက်ွက်ထဲမှာစည်ရင်းကောက်တာဘာညာအကုန်ငြိမ်သွားပြီ။သ
တခိုးတွေကိုအစားထိုးပြီးထည့်ပေးနေတယ်လို့လည်းကြားတယ်လို့တာဂေတာမှာနေထိုင်တဲ့မြို့သားတို့ကသတင်းပေးပို့လာပါတယ်။ဒါအပြင်ရန်ကုန်မြို့စမ်းကြောင်းမြို့နယ်မှာစစ်မှုထမ်းဥပဒေအတွက်လှုပ်ဆောင်နေတဲ့သူတွေကိုတော်လိုင်းရေးအင်အားစုတွေကဓာတ်ပုံတွေနဲ့တကွထုတ်ပြန်ခဲ့ပြီးတဲ့နောက်အုပ်ချုပ်ရေးမှုတွေဟာယာရုကနေနှုတ်ထွက်တဲ့သူကထွက်တိန်ရှောင်တဲ့သူကရှောင်ဖြစ်နေပြီလို့ရက်ကွက်နေပြည်သူတွေကသတင်းပေးပို့လာပါတယ်။ဒါအပြင်အုပ်ချုပ်ရေးမှုတွေဟာနှုတ်ထွက်စားတွေတင်းတော်လဲစစ်ကောင်စီကခွင့်မပြုတဲ့အတွက်ကြောင့်ရုံးတော့နဲ့စာရွက်စာတမ်းတွေကိုတခြားသူတွေထံကိုပေးအပ်ပြီးတော့ထွက်ပြေးတိန်ရှောင်နေကြကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတိုင်းနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။